ကျွန်တော်တို့ကအမြဲတမ်းသုံးသက်တယ်။ ဒီနေ့မှာရှယ်ဖီလစ်ဆိုသူများပြောရင်အင်ဒါကွတ်တီတော့နော်နောက်ခုပြောပြန်နော်ဆိုတော့ဟာဒီအန်တဲ့ဆိုလာအာကွတ်တီပဲနော်ဒီမှာကွတ်တီပဲနော်အာဒီရှာဟာရောက်မလားဟာအချိန်မီပဲကွတ်တီပဲနော်ရောက်လာတယ်နော်ဆိုတော့ကျွန်တော်ဆိုအချိန်မီပြင်ဆင်ပေးမယ်နော်ဒီနေ့ဖျားသခင်အချိန်မီရောက်လာတယ်အာအင်ဂျီဘလိုလဲဟာကွတ်တီပဲကွတ်တီပဲဆိုတာဖောင်းလဲမဖောင်းဘူးကြက်လဲမကြက်ဘူးကြေလဲမကြေဘူးဖက်န
အသက်တာတွေမှာတစ်ခါတည်းမှာချိန်ထားတဲ့အရာပြင်ဆင်ထားတဲ့အရာကွက်တိဖြစ်သွားတယ်။ဒါပေမဲ့ဘုရားသခင်နဲ့ပတ်သက်ပြီးတော့လေအဲ့ဒီသက်တည်တာတစ်ခါကျွန်တော်အများကြီးဟာကွက်တိပဲသူဆက်လိုက်တာ။တစ်ခါလည်းကျွန်တော်ကလို့ပြောဟာတိုက်ဆိုင်လိုက်တာ။ဟာတစ်ခါတော့လေအစဉ်ပြေလိုက်တာ။ဟာဒီနေ့ဖြစ်သွားတဲ့အရာတကယ်တော့ဘုရားသခင်ကတော့ဒီနေ့အချိန်မှန်လူမှန်နေရာမှန်ပြင်ဆင်ပေးတာဖြစ်တယ်။ကျွန်တော်ရှိသေးရမယ့်နေရာမှာအဲ့ဒီအချိန်မှရောက်သွားတယ်အဲ့နေရာမှရောက်လာဖို့အတွက်ဖခင်ပြင်ဆင်ထားတယ်အဲ့နေရာမှကူညီပေးမယ့်လူကရောက်လာတယ်အဲ့နေရာမှအဲ့အချိန်မှတကားတစ်ချက်ကပွင့်သွားတယ်အဲ့နေရာမှအဲ့မှုရာရောက်လာတယ်အားလုံးဟာတနည်းအားဖြင့်ကျွန်တော်စောစောရိုးရိုးစကားလုံးနဲ့ပြောရင်တော့ကွက်တိဖြစ်နေပြီမဲ့အဲ့ဒီအရာအားလုံးဟာကွက်တိဖြစ်အောင်ပြင်ဆင်တဲ့ဖခင်ရဲ့စီမံထိန်းချုပ်ခြင်းရှိနေတယ်ဆိုတော့ကျွန်တော်သတိရအောင်မိဖို့အတွက်ဖြစ်တယ်အထူးသဖြင့်ဘုရားသခင်ရဲ့သားသမီးတွေရဲ့အသက်တာထဲမှာဘုရားရဲ့စီမံထိန်းချုပ်ခြင်းတွေမှာသွားလာတဲ့ခါမှာကျွန်တော်တို့နောက်ကျတယ်စောတယ်ကြံခဲ့တယ်မိသွားပြီးမရှိတော့ဘူးဆိုတာတကယ်တမ်းတော့မရှိဘူး။အော်ဒီညနေဒီအားလေးပုံမှာစင်ကြီးစေခြင်းတယ်။အဲ့တော့အသက်တာပုံမှာပြန်လည်ပြီးတော့လေကိုယ့်ရဲ့အသက်တာပြန်လည်အောင်မိဖို့အတွက်ဖြစ်တယ်။ဒီခါရင်ကျွန်တော်ကအရင်နောက်ကျနေပြီးဒါတော့လွဲသွားပြီးအာဒီကတော့ချော်သွားပြီးဒါတော့မဖြစ်နိုင်တော့ဘူးထင်တယ်ဆိုတော့အရာလေးနဲ့ကျွန်တော်သုံးသပ်မိတယ်။ဒါပေမဲ့ဘုရားသခင်ကကျွန်တော်ဘဝထဲမှာတချို့အရာတွေကကွက်တိဖြစ်နိုင်ဖို့အတွက်စောလို့လည်းမရဘူး။တချို့အချိန်မှာတချို့အမှုရာကအစီအစဉ်တကြဖြစ်ဖို့အတွက်ကျွန်တော်တို့ဘုရားသခင်ကစောပြီးအဖြေပေးလို့မရဒီလိုမျိုးပဲနောက်ကျပြီးလို့လို့မရဒါပေမဲ့လူအနေနဲ့ကြည့်တော့ဘုရားသခင်ကစောပြီးလို့လို့မရတဲ့အလုပ်တစ်ခုကိုကျွန်တော်ကဘယ်လိုဆင်ခြင်မလဲအရင်နောက်ကျသွားပြီလို့ဆင်ခြင်မိတယ်ဒါကြောင့်မို့ဒီနေ့ဒီအရာလေးတွေဘွားကျွန်တော်နှုတ်ပတ်တော်အပြင်အတူတူဆင်ခြင်မှုအတွက်ဖြစ်ပါတယ်လို့ရှေးဥစွာဓမ္မရာဇဝင်စရတ်ဆောင်အခန်းကြီး၈လောက်ကိုအတူတူသွားကြပါစို့ဓမ္မရာဇဝင်စရတ်ထဆောင်အခန်းကြီး၈ဖြစ်ပါတယ်တမန်တော်ရှင်စရဆောင်အခန်းကြီး၈ကိုကျွန်တော်အနေငယ်ဖတ်ပြစီတိကနေတဖန်အေလိရှဲသည်အထက်ကအသက်ရှင်စေသောတငယ်ဤအမိကိုခေါ်၍သင်သည်အိမ်သူအိမ်သားနှင့်တကွထလော့တဲခွေ၍နိုင်သောအရက်တစုံတရက်၌တဲခွေနေလော့ထာဝရဘုရားသည်အစာခေါင်းပါရာကာလကိုမှားလိုက်တော်မူပြီးတပြည်လုံး9နှစ်ခေါင်းပါလိမ့်မည်ထိုမိမသည်ဘုရားသခင်လူဤစကားကိုနားသဖြင့်အိမ်သူအိမ်သားနှင့်တကွသွား၍ဖိလိပ္ပိ၌9နှစ်နေ၏အဲ့တော့ဒီကနေ့ဓမ္မရာဇဝင်နော်ဒီနေ့စရဆောင်ခရင်ရှစ်ကိုဖတ်တဲ့ခါမှာဘုရားသခင်လူကတဲ့နော်ဒီနေ့သတိပေးတယ်ဘသူကိုသတိပေးလဲဆိုရင်ရှင်းရင်တော့ကတဲ့အသက်ရှင်စီသောတငယ်အမိလို့ပြောတဲ့ခါမှာကျွန်တော်ဒီနေ့ရှင်းနှစ်ရက်သုံးရက်ကိုလှန်လိုက်ရင်အင်မတန်မှနော်ဒီနေ့နာမည်ကြီးတဲ့အဖြစ်ပြက်တစ်ခုပါပါတယ်ကျွန်တော်ဒီနေ့စရထဆောင်ဓမ္မရာဇဝင်စရဆောင်ခရင်6အငယ်နော် sorry ဓမ္မရာဇဝင်အခန်းကြီး၄เนาะဆရာအခန်းကြီး၄အငယ်၈လောက်မှာเนาะဒီနေ့ရှုနေမျိုးကအမျိုးသမီးအကြောင်းကျွန်တော်တွေ့ရတယ်เนาะဒီနေ့ရှုနေမျိုးကအမျိုးသမီးကအေလိရှဲအတွက်အိမ်ပြင်ဆင်ထားအခန်းပြင်ဆင်ထားတယ်ရောက်လာတယ်เนาะအေလိရှဲရဲ့ဦးနေပို့ပြပေးတယ်အေလိရှဲဒီမိမျိုးသမီးကိုကောင်းကြီးပေးတယ်သားလေးရလာတယ်သားလေးအွယ်လေးရောက်လာတဲ့ခါမှာအဖေနဲ့เนาะဒီနေ့လက်ကွက်ထဲကိုလိုက်လာတယ်တင်းတိုက်ခေါင်းနာတယ်ခေါင်းနာတဲ့အမိစီကိုပြန်ပို့တယ်เนาะဒီနေ့အမိလက်ထဲမှာသေသွားတယ်အဲ့ဒီချိန်မှာဒီနေ့သွားပြီးတော့သူယောက်ျားစီကနေကျွန်တော်ကျမကိုလူလေးပြေးလိုက်ပါတဲ့ဖះလူစီသွားမယ်ဘာဖြစ်တာလဲကျွန်တော်အားလုံးသိတဲ့ကျမဖြစ်တယ်ကောင်းပါလိမ့်မည်လို့ပြန်ပြောတာဖြစ်တယ်အဲ့တော့ကောင်းပါလိမ့်မည်လို့ပြောလိုက်တဲ့အခါမှာဖះလူလိုက်လာတယ်နောက်ဆုံးအဲ့တငယ်ပြန်ပြီးတော့အသက်ရှင်တယ်ဒီအဖြစ်ပြက်ပါကျွန်တော်အားလုံးသိတယ်အဲ့တော့ကောင်းပါလိမ့်မည်ဆိုတဲ့စကားကအဲ့ဒီအဖြစ်ပြက်တစ်ခုလည်းမကတော့နောက်ပိုင်းမှာရင်ဆိုင်လာရမယ့်အမှုရာတွေရှိတယ်အဲ့တော့ရှုနေမျိုးကအေမီသားစုကပြည့်စုံတယ်စုံလင်တယ်အလုပ်ရှိတယ်အကင်ရှိတယ်သားသမီးလည်းရတာတယ်သားသမီးလည်းတည်ရရှင်မြထမြောက်တယ်ဒါပေမဲ့ဘဝမှာမမျော်လင့်ထားတဲ့မကြိုတင်မတွက်ဆထားတဲ့ပြဿနာအခက်အခဲမျိုးတွေရောက်လာတတ်တယ်။ဒါပေမဲ့တဲ့ဘုရားသခင်လူကသတိပေးတယ်။တနည်းအားဖြင့်ဘုရားစကားကသတိပေးတာဖြစ်တယ်။ဒါဆိုဘဝမှာကြုံဆုံရတဲ့အရာအားလုံးဟာဘုရားရဲ့အကြံစီပဲကောင်းပါလိမ့်မည်လို့ဝန်ခံတဲ့အသက်တာထဲမှာဘုရားသခင်သည်ကြုံဆုံလာမယ့်အရာတွေကိုလည်းသူ့ရဲ့အကြံစီနဲ့ညီလွတ်မြောက်ရာထွက်မြောက်ရာရှောင်တိမ်ရာလမ်းတွေကိုပြင်ဆင်ပေးတယ်ဆိုအောင်နားလည်ဖို့အတွက်ဖြစ်တယ်။
အဲ့တော့ကောင်းပါလိမ့်မည်လို့ဝန်ခံလိုက်တဲ့စကားလုံးကြီးတစ်လုံးကအဖြစ်ပြက်လေးတစ်ခုပေါ်မှာပဲမူတည်တာမဟုတ်ရှေ့ဆက်ကြုံလာမဲ့အရာတွေပေါ်မှာလည်းမူတည်နေတာဖြစ်တယ်။အဲ့တော့ဒါကြောင့်မို့ဒီနေ့ဘဝမှာကောင်းပါလိမ့်မည်ကောင်းပါလိမ့်မည်ဆိုရဲဝန်ခံစကားကဖျားသခင်ကျွန်တော်ကျွန်မတို့အစီအစဉ်ရှိရနော်အခုအစဉ်မပြေနေပြီမဲ့အခုအခက်ခဲရှိနေပြီမဲ့အခုဒုက္ခနဲ့ရင်ဆိုင်ကြုံတွေ့နေရပြီမဲ့ကောင်းပါလိမ့်ညီးတွားမဲ့အစားကောင်းပါလိမ့်မယ်လို့ကျွန်တော်ဝန်ခံချီးမွမ်းနိုင်ခြင်းသည်ဖျားရဲ့ timing ဖျားရဲ့အပြင်းစင်ဖျားကွက်တီအလုံးလုံးမယ်ဆိုတော့ကိုယုံကြည်စိတ်ချခြင်းဖြစ်တယ်အဲ့တော့တစ်တစ်ချက်နေလဲတငယ်ပြင်ပြီးအသက်ရှင်နေအခုအစာခေါင်းပါရဘေးကနေလွတ်သွားတဲ့အရာကိုတွေ့ရတယ်အဲ့တော့အခန်းကြီး၈ကိုကျွန်တော်အငယ်ပြန်သွားရအောင်အဲ့တော့ဒီဟာလေးကိုကျွန်တော်ပြန်ဖတ်ခြင်းတယ်အငယ်၃ရောက်တဲ့ခါမှာခုနှစ်နှစ်ဆေးသောအခါဖိလိပ္ပိမှပြန်လာ၍ကိုယ့်အိမ်ကိုယ့်မြေကိုရအံ့သောအခါအသနာခံပြီးအကြံနဲ့ရှင်ပြန်ထံသို့သွား၍သွား၏ဒါသူခုနှစ်ပြည့်တဲ့ခါသူပြန်လာတယ်အစာခေါင်းပါရဘေးကိုတင်းရှောင်ဖိလိပ္ပိသွားတယ်ဒါပေမဲ့ပြန်လာတယ်ခုနှစ်ပြည့်တဲ့ခါပြန်လာပြန်လာတဲ့ခါမှာဒီမှာအခြေအနေတွေကပြောင်းနေပြီတစ်ချိန်တုန်းကပိုင်ဆိုင်ထားတဲ့အိမ်တွေလေတွေရှိတယ်ဒါပေမဲ့အားလုံးထွက်ပြေးသွားတင်းရှောင်အစာခေါင်းပါဘေးနဲ့ဂျုံတဲ့ခါကျတော့အားလုံးတစားစီဖြစ်ကုန်ပြီအဲ့တော့ဒါကြောင့်မို့သူပစ္စည်းလေးတွေပြန်ရဖို့အတွက်ရှင်ပြန်ကိုပြန်တောင်းမယ်ဆိုရဲအကြံနဲ့တဲ့ရှင်ပြန်စီလာတယ်ဒီတိုင်းရေးထားပါတယ်အငယ်လေးမှာကျွန်တော်ဆက်ပြီးဖတ်ပြစီထိုခါရှင်ပြန်သည်ဘုရားသခင်ကြွန်ဂေဟာစီနှင့်နှုတ်ဆက်လျက်လိုက်ဆိုပေးပါခြေစပြေအေလိရှေပြုသောအံ့ဘွယ်သောအမှုအလုံးစုံတို့ကိုပြောပြပါလောဟုမိန့်တော်မူ၏အဲ့ဒါအေလိရှေကြွန်ဂေဟာစီကိုကားနဲ့ရှင်ပြန်နဲ့တွေ့နေတယ်ရှင်ပြန်ကပြောလဲဆိုငါ့ကိုပြောပြစမ်းပါတဲ့အေလိရှေပြုခဲ့တဲ့နမိတ်လက္ခဏာတွေဘုရားသခင်အလုပ်ခဲ့တဲ့အမှုအရာတွေထူဆန်းအံ့အပွဲအရာအကြောင်းတွေပြောပြပါလို့เนาะဒီနေ့ဂေဟာစီကိုမေးတယ်เนาะအေလိရှေသည်သေတော်သူအသက်ရှင်စေကြောင်းကိုဂေဟာစီသည်ကြည်ကြွေးလိုက်ဆိုပေးပါဂေဟာစီသည်ပြန်လျှောက်စင်တွင်အသက်ရှင်စေသောတငယ်ဤအမိသည်ကိုအင်ကိုမြေကိုရအံ့သောငါအသနာတော်ခံလေဤဂေဟာစီကလည်းအရှင်မင်းကြီးဤမိမကယခုပြောသောမိမဤတငယ်ကအေလိရှေအသက်ရှင်စေသောတငယ်ဖြစ်ပါသည်ဟုရှောက်လင်ကွတီသူလာပြီးတော့တောင်းမယ်ဆိုတဲ့အချိန်မှာရှင်ဘီရင်ကတခြားပြောစရာစကားရှားလာဟဲ့ကဲဂေဟာစီပြောစမ်းအေလိရှေအကြောင်းပါညာပြောရင်းတဲ့အေလိရှေကတငယ်ကိုအသက်ပြန်လဲရှင်စီတဲ့အကြောင်းအရာကိုရောက်သွားတယ်။အဲ့လိုပြောနေစဉ်တဲ့အဲ့ဒီ conversation အဲ့ဒီစကားပြောနေတဲ့အချိန်မှာအဲ့ဒီမိန်းမနဲ့ကလေးကရောက်လာတယ်။ဟာအဲ့ဒါပဲတဲ့ကျွန်တော်အခုပြောနေတယ်ကျွန်တော်အခုသက်သေခံနေတဲ့အေလိရှေအသက်ရှင်စီတဲ့တငယ်ဆိုတာသူပဲတဲ့ကျွန်တော်ပြောနေတဲ့အကြောင်းအရာတွေကမိန်းမတွေကသူပဲ။ဒါဆိုဒီမျိုးသမီးကသူ့ဟာကိုပြန်တောင်းဖို့အတွက်လာတဲ့အချိန်မှာရှင်ဘီရင်ကသူ့အကြောင်းကိုမေးနေတဲ့အချိန်ဖြစ်တယ်တကူတကသူဘယ်သူလဲဆိုအောင်မိတ်ဆက်စရာမလိုတော့လို့ဘာဖြစ်ခဲ့တယ်ဆိုတဲ့အရာအားလုံးကိုရှင်ပြန်ကိုယ်တိုင်ကစိတ်ဝင်တစားသိကျင်တဲ့အချိန်ကာလဖြစ်တယ်ကျွန်တော်စောစောကစကားနဲ့တော့ပြောရင်ကွက်တီပဲတီးတဲ့ကွက်တီစရာအကြောင်းမရှိတော့ဒါပေမဲ့အဲ့ဒီကွက်တီရဲ့နောက်ွယ်ထဲမှာကောင်းပါလိမ့်မည်ဆိုရဲအသက်တာရဲ့ဝန်ခံခြင်းပါနေတော့ကျွန်တော်မမေ့ဖို့အတွက်ဖြစ်တယ်အသက်တာထဲမှာအနိုင်မြင့်အတက်ကြဒီ life ဒီ family ကိုကြည့်တဲ့အခါမှာ roller coaster လိုဖြစ်နေအဆင်ပြေတယ်ပေါ်စင်ပြေကလေးရတယ်ကလေးနေမကောင်းတည်သွားတယ်ပြန်ရှင်လာတယ်ဟာအစာခေါင်းပါတယ်ရှိသမျှဥစ္စာတွေပစ္စည်းအကုန်စွန့်ပစ်ပြီးတော့ရက်ဝေးရဝေးကိုထွက်သေးသွားတယ်ပြန်လာတဲ့ခါမှာမသေးကြတော့ဘူးဆုံးရှုံးသွားပြီးအရာတွေအများကြီးပဲအစာခေါင်းပါမှုနဲ့ဂျုံတဲ့ခါမှာ business တွေလုပ်ငန်းတွေအိမ်တွေလဲတွေယာတွေဂျုံနေမိသားစုအကုန်လုံးစွန့်ခွာပြီးတော့ထွက်ပြေးသွားရတာတိုင်းတစ်ပေါက်ဒါပြန်ဝင်လာတဲ့ချိန်မှာအရင်အဟာတွေရနိုင်မယ်မရနိုင်ဘူးဆိုတာမသေးကြတော့ဘူးဒါကြောင့်မို့သူကလည်းရှင်ပြန်စီကိုလာပြီးတော့ဒီကိစ္စအတွက်တောင်းပန်ဖို့အတွက်ကြံစီတဲ့အချိန်ဖြစ်တယ်။ဒါပေမဲ့ဒါကအစာခေါင်းပါကာလာပြီးတဲ့ကာလာအားလုံးပြန်လဲတည်ဆောက်နေချိန်မှာအကုန်လုံးရှုပ်ထွေးနေတယ်။သူကိစ္စကိုတကယ်တမ်းတော့ဘသူကအရေးတည်ယူလုပ်ပေးမှလဲ။တကယ်တမ်းတော့သူ့ကိုဘသူကကူညီမှလဲ။တကယ်တမ်းတော့သူ့ကိုဘသူကပြင်ဆင်ပေးမှလဲ။ဒါပေမဲ့သူ့ဘဝမှာကောင်းပါလိမ့်မယ်လို့ရင်ဆိုင်ရတဲ့အရာတိုင်းပေါ်မှာဝန်ခံချေးဆိုချင်းမွန်ချင်းကသူ့ဘဝမှာကွက်တိဖြစ်ပေါ်ရန်အကြောင်းဖြစ်လာတယ်။အဲ့ဒီနေ့အဲ့ဒီအချိန်ကြမှာဒီစကားကရှင်ပြန်တဲ့ဂေဟာစီကပြောမိနေတယ်။တခြားအကြောင်းအရာတွေပြောခြင်းနဲ့အတူသူ့အကြောင်းအရာဟာပါနေတယ်။ဒါဆိုရင်ဒီအရာကသက်သေဖြစ်လာတယ်။ဒါဆိုအတိတ်ကိုပြန်ကြည့်မယ်ဆိုရင်အကယ်၍
အဲ့ဒီမုံတိုင်းသာမကြုံခဲ့ရင်ပထမမုံတိုင်းသာမကြုံခဲ့ရင်ဒီဒုတိယမုံတိုင်းမှာဒီအဖြစ်ပြက်ဟာတတ်သိအဖြစ်ဖြစ်တော့မဟုတ်ရိုးရိုးစဉ်းစားမယ်နော်ဘဝမှာ तू ရှုနေမျိုးသမီးအိမ်မိသားဆိုမှအဲ့ဒီမုံတိုင်းမကြုံခဲ့ဘူးဒါဆိုရင်အခု KRC ကိုမေးမယ်အေလိရှဲနဲ့ပတ်သက်တဲ့အကြောင်းအရာကိုပြောပြီးတတ်သိခံမှာဘာလို့လဲလို့တတ်သိခံရင်ဒီအမျိုးသမီးကိစ္စပါစရာမရှိဘူးဒါပေမဲ့အခုဒီအမျိုးသမီးကိစ္စဒီမိသားစုပိစ္ဆာပါလာရတဲ့အကြောင်းရင်းကရှေးရခင်မှာသူတို့ဒီမုံတိုင်းကိုဖျက်ဆီးပြီးသားဖြစ်တယ်။ဒါကြောင့်မို့တခါတည်းမှာကျွန်တော်ဒီဒုက္ခအခက်ခဲမုံတိုင်းနဲ့ရင်ဆိုင်ခါမှာကျွန်တော်နားမလည်ဘုရားသခင်ဘာဖြစ်တာလဲ။ No ဒါပေမဲ့ယနေ့မုံတိုင်းဒီမနှက်ဖြဲရဲ့တက်တည်ဖြစ်တယ်ဟာလေလုယာ။ယနေ့ကျွန်တော်ရင်ဆိုင်ပြီးဖြေဆူနေရတဲ့စာမေးပွဲဒီနောင်ကာလရဲ့တက်တည်ဖြစ်နေတယ်။ယနေ့ကျွန်တော်ကြော်ဖြတ်လိုက်ရတဲ့အခက်ခဲကြီးဒီနောင်ကာလအတွက်ကြီးစွာသောတကားကိုဖွင့်ဖို့ရန်အကြောင်းဖြစ်နေတယ်ဟာလေလုယာ။ဒါကြောင့်မို့ကောင်းပါလိမ့်မည်ဆိုဒီစကားလေးတစ်ခွန်းဟာအဲ့ဒီ short period အကာလအတိုတစ်ခုတည်းမဟုတ်ဘဲနဲ့မမြင်ရသေးသောကာလတစ်ခုတော့ပါနေတာကိုကျွန်တော်မြင်တွေ့ခံစားရတယ်။အော်အော်ဇာယီ။အော်အော်ဇာယီ။ဒါကြောင့်မို့ဘုရားသခင်အကျယ်စီတွေမှာရှိတဲ့ခါမှာဒုက္ခအခက်ခဲတိုင်းကစဉ်းညစ်ဖို့မဟုတ်ဘူးနော်။ဒုက္ခအခက်ခဲတိုင်းစဉ်းညစ်ဖို့မဟုတ်ဘူး။တခါတည်းမှာဆုံးရှုံးသွားတယ်လို့ထင်ရတယ်။ကြည့်တယောက်တည်းသောသားလေးဖြစ်သွားတယ်ဒါပေမဲ့ပြန်လဲရတယ်ပြန်ရတဲ့အပြင်ကိုအဲ့ဒီအောင်မြင်ခြင်းအဲ့ဒီဖြတ်သန်းခြင်းကအဲ့ဒီ testimony ကအဲ့ဒီသက်တည်ကနောင်ကြုံဆုံလာရမယ့်အရာတွေကြီးမားသော witness သက်တည်ဖြစ်နေတယ်နှုတ်မဆွေဒီရှင်ပြင်ကဒီမျိုးသမီးကိုစိတ်ဝင်စားစရာသူ့ဘာသူထင်ရှားသောမျိုးသမီးဖြစ်စေဘာဖြစ်ဒီအချိန်မှာလောလောဆယ်ရှင်ပြင်ရှိမှဒီအားမြောက်ဒါပေမဲ့သူ့ရဲ့မုံတိုင်းကသူ့ရဲ့သက်တည်ဖြစ်နေဒါဆိုကျွန်တော်ဘုရားမှာတချို့ကွက်တီဖြစ်လာနိုင်တဲ့အကြောင်းအရာအလုံးကယနေ့ပြဿနာသည်နောင်ကာလမှာသင်ခံစားမယ့်ကောင်းကြီးမင်္ဂလာအတွက်ကွက်တီပဲ။ဒါကြောင့်မို့အခုဒုက္ခခံစေခါကျွန်တော်တို့ကဝမ်းမမြောက်ဝမ်းမသာနိုင်ပေမဲ့နောင်ဖြစ်လာရင်ဆိုင်ကြုံတွေ့ရမယ်ကွက်တီဖြစ်တယ်။ဘာကြောင့်လဲ?အဲ့လိုလဲသက်သေခံတဲ့ခါမှာအငယ်6မှာကျွန်တော်ဆက်ဖက်ပြစီရှင်ပြန်ကလည်းမိမကိုမေး၍လိုက်ဆိုပေးပါမိမကလည်းသက်သေခံ၏။ဘာလို့လဲ?သက်သေခံတဲ့ testimony သက်သေခံတယ်ဆိုတာသက်သေခံစရာရှိတာဝို့သက်သေခံစရာရှိလို့သက်သေခံတာလေဒါဆိုသက်သေခံစရာရလာခြင်းဖို့အတွက်ဘဝမှာဖြတ်သန်းရအရာရှိတယ်ကြီးသက်သေခံစရာရှိတာရှိနေတယ်အဲ့ဒီသက်သေခံချက်ကကွက်တီဖြစ်နေတယ်ထို့အခါရှင်ပြန်ကသူဤဥစ္စာရှိသမျှကို၎င်းလိုက်ဆိုပြီးပါပြည်တော်ကထွက်တော်နေမှာစ၍ယခုတိုင်အောင်သူ့မြေ၌ဖြစ်သမျှကို၎င်းပြန်ပေးစေဟုမိန့်တော်မူလျက်သူ့အမှုကိုစောင့်ခြင်းကအရာရှိတစ်ယောက်ကိုခန့်ထားတော်မူ၏ဟာကွတိသူ့မြေကိုပြန်ပေးရုံမကဘူးနော်သူလာတောင်းတော့ကသူ့ဟာလေးပြန်ရဖို့တောင်းတာအခုစကားကသူဒီကနေထွက်သွားနေကစပြီးတော့တဲ့အဲ့ဒီမြေကြီးမှာပေါက်တဲ့အရာအဲ့မြေကြီးမှာဖြစ်ထွန်းတဲ့အရာအလုံးပြန်ပေးသူထွက်သွားနေမှာအဲ့နေ့ကျမှာပဲအဲ့မှာအစာခေါင်းမှဆိုမယ်အဲ့နေ့မှာဘူးဒီကတီးတယ်ဘူးဒီသုံးလုံးတီးရထားပါတော့အဲ့မြေကြီးမှာရှာရှာပါပါနော်ဘယ်လက်ဂျူရာဘူးဒီပေါ့နော်တခိုးကမခိုးတော့ပါဘူးနော်ဒီသူ့ဘူးဒီကြတော့နော်ဒါပေမဲ့အဲ့ဘူးဒီသုံးပြန်ပေးဟာအဲ့ဒီမြေကြီးမှာနွားသုံးကောင်ပေါက်တယ်ပြန်ပေးစီးရင်အဲ့တော့အလုံးကိုတဲ့စနစ်တကျစီစဉ်လောက်ကင်ဖို့အတွက်သီးသက်အရာရှိအတယောက်ကိုခံထားလိုက်တယ်လူချင်းဆုံးချင်းအလိုအဆုံးသောအချင်းအခက်ခဲနေရင်ဆိုင်ချင်းမှာကုညီမစားပြီးပြန်ဆုံးရှုံးသွားပြီလို့ထင်တဲ့အရာတွေဒါမကဘူးစိတ်ကူးထဲမှာမရှိတဲ့အရာကိုပါပြန်ရတာသူလိုချင်တာသူ့မြေပဲသူပြန်ရချင်တာလေအခုဘာပဲပြန်ရလဲသူ့မြေထဲမှာဖြစ်ထွန်းတဲ့အရာတနည်းအားဖြင့်သူဆုံးရှုံးပြီလို့ထင်ထားတဲ့မြေကြီးကထွက်တဲ့အရာအားလုံးမှပြန်ရတယ်။ဒါဆိုဒီလောက်လှပတဲ့အစီအစဉ်ကိုအနောက်ွယ်ကနေဘသူကစီမံခန့်ခွဲလဲဆိုရင်သိကြတယ်ဖျားသခင်ကလွယ်လို့ဘသူမှမစီစဉ်နိုင်ဘူး။ဒါပေမဲ့ရှုနေအမျိုးသမီးဘက်ကကြည့်မယ်ဆိုရင်တော့ဒီသက်သေဖြစ်ဖို့အတွက်သူ့ဘဝမှာဖြတ်သန်းခြင်းရှိတယ်။ချစ်တော်ညီကိုမမတို့ဒီနေ့ကျွန်တော်တို့ဘဝအတွက်နောက်ွယ်ကနေကွက်တီစီစဉ်လာတာဖျားသခင်ဖြစ်တယ်။ဒါပေမဲ့အဲ့ဒီကွက်တီစီစဉ်လာတဲ့အစီအစဉ်ထဲမှာအခုလိုမျိုးသက်သေဖြစ်ဖို့ရန်အတွက်ကတော့ကျွန်တော်တို့ဒီဖြတ်တန်းရတယ်အဲ့ဒီဖြတ်တန်းခြင်းထဲမှာကျွန်တော်ဒီကောင်းပါမြင်ကိုမြင်ရင်ကောင်းပါလိမ့်မည်လို့ကျွန်တော်ဝန်ခံနိုင်တယ်ကျွန်တော်ကျမဒီဘုရားသခင်အကျယ်စီမှာရှိတယ်ဘုရားကွက်တီအလုတ်လုံးမယ်ဆိုတော့ကိုယခုလိုမျိုးမြင်တွေ့တတ်ရင်ကျွန်တော်တို့ဒီကြုံဆုံလာရတဲ့အမှုရာတွေမှာညီးတွားမဲ့အစားကောင်းပါလိမ့်မည်ကောင်းတယ်တော့မဟုတ်ဘူးနော်ကောင်းပါလိမ့်မည်ကောင်းပါလိမ့်မည်ဆိုတဲ့စကားအခုတော့မကောင်းသေးဘူးဒါပေမဲ့ကောင်းသွားလိမ့်မယ်
အစဉ်ပြေသွားလိမ့်မယ်ရသွားလိမ့်မယ်ဖြစ်သွားလိမ့်မယ်ကြော်လွားသွားလိမ့်မယ်လို့ဝန်ခံကျေးဇူးတော်ချီးမွမ်းနိုင်ခြင်းဖြစ်တယ်ဟာလေလုယာဒါကြောင့်မို့အဲ့ဒီစကားတစ်ခွဲ့နောက်ွယ်သည်ကျွန်တော်ဘုရားမှာယင်ဆံရတဲ့အရာအလုံးကွက်တီဖြစ်တယ်ဒါကြောင့်မို့အခုဒီနေ့ကာလမှာကျွန်တော်အစဉ်ပြေသည်ဖြစ်စီမြည်သည်ဖြစ်စီတန်ထောင်း၂၃ရဲ့6လကြော်ပြီးသွားပြီဒီ6လမှာဖြစ်စီပြီးခ
ှုံးနိုင်ဒီအရာကသက်တည်နေနဲ့နောင်ရင်ဆိုင်ရမယ့်ကာလအတွက်ပါနော်ဒီနေ့ရှိပေးနေတယ်ဆိုတော့ကိုကျွန်တော်တို့မြင်တွေ့ခံစားဖို့အတွက်ဖြစ်ပါတယ်ကဲဒုတိယအမှုရာလေးတစ်ခုကျွန်တော်ကြည့်ရအောင်ဧသရဝတ္ထုကျွန်တော်သွားရအောင်ဧသရဝတ္ထုအခန်းကြီး6အငယ်1ကိုရှေ့ဦးစွာကျွန်တော်ဖတ်ခြင်းနဲ့အခန်းကြီး6အငယ်1ကိုဖတ်ပြစေထိုနေ့ညမှာရှင်ပြည်သည်ဆက်တော်ခေါ်၍မပြောနိုင်သောကြောင့်မပြောနိုင်လဲဆိုတာ happy ဖြစ်တော့ပြောမဟုတ်နော်ဆက်တော်ခေါ်တယ်ဒါပေမဲ့ဘာဖြစ်လဲအိတ်မပြောနော်ပြီးခဲ့နှစ်ပတ်လောက်ကလေ့လာတယ်သခင်ယေရှုကရည်ပေါ်ပေါက်တာလဲဆက်တော်ကြွရမှာမဟုတ်လေးပဲနော်ဆက်တော်ဖြန့်တာအခုကဒါပါလဲဆက်တော်ခေါ်တာဟဲအရေးကြီးတယ်နော်ဖခင်เจ้าထဲမှာဆက်တော်ဖြန့်မှုပဲရှိရဆက်တော်ခေါ်လို့မရဘူးနော်နော်ကျွန်တော်သခင်ယေရှုကနော်အဖြစ်ပြက်တစ်ခုရှိရလေနဲ့မွန်တိုင်းအဖြစ်ပြက်တစ်ခုမှသခင်ယေရှုကဆက်တော်ခေါ်နေတာလေထဲမှာလေအိပ်ပျော်နေရလေဆက်တော်ခေါ်နေရနောက်ဖြစ်ပြက်တစ်ခုမှသခင်ယေရှုကဆက်တော်ဖြတ်နေတာเนาะအဲ့ဒါကျွန်တော်သိဖို့အတွက်ရေးကြည့်တယ်เนาะအခုရှင်ပြန်ကားတဲ့ရှင်ပြန်ဆိုဒီလိုစကားနဲ့သုံးရတော့ခန်းခန်းနာနာเนาะဆရာယုဒသန်ရမ်းလှပတယ်ရှင်ပြန်အိပ်နေလို့မရဘူးလေဆက်တော်ခေါ်နေတာအေးเนาะဒါဆိုရင်ဖျားကြောင်းတော့ဘာလို့လဲဆက်တော်ခေါ်နေတာဖျားကြောင်းအင်္ဂိုက်လို့မပြောနဲ့ရိုင်းနေအဲ့ဒါမျိုးပေါ့ဖျားသားသမီးလေเนาะအဲ့လိုမသုံးအောင်เนาะเนาะဒီနေ့ကျွန်တော်ကမင်းစီစဉ်ရှိသောအမျိုးလေး royal လေးအဲ့တော့ဘယ်လိုပြောရလဲဆက်တော်ခေါ်နေတာအေးဆက်တော်ခေါ်နေတာเนาะဒီညနေအိမ်ပြောင်းပါပြီလေငါဆက်တော်တော့ခေါ်ရမယ်အေးเนาะဒီနေ့เนาะဆက်တော်ခေါ်ရမယ်เนาะနေခန်းခန်းနာနာသုံးဆွဲရမယ်လေเนาะဒီနေ့ဟဲ့နေဆက်တော်မခေါ်သေးဘူးလားအေးเนาะဒီနေ့เนาะနော်လင်းမြားချင်းလိုပဲပြောတော့ဆိုတော့ဟဲ့ဒီမိတ်သိဘူးလားသောင်းမလို့နေဆက်တော်မခေါ်သေးဘူးလားငါတော့ဆက်တော်ခေါ်ရမယ်အေးနော်ခန်းခန်းနာနာလေးနော်ဒီနေ့ဆိုတော့ winter camp တွေဆက်တော်ခေါ်ဖို့နေရာများစီရင်ပေးပါအေးဒါမျိုးနော်စီရင်မပေးတော့သူများဆက်တော်ခေါ်ဖို့နေရာမရှိဘူးနော်အဲ့တော့ဆက်တော်ဖြန့်ပြီးရလာကြတော့နော်မုံလေးရင်နော်ကားနဲ့ဆက်တော်ဖြန့်ပြီးတော့ပဲနော်လာဖို့ပဲရှိတော့တယ်စီရင်ပိတ်သွားပြီဆိုတော့ကြီးညာတယ်ဆက်တော်ခေါ်စရာနေရာမရှိတော့ဘူးနော်အဲ့တော့လာခြင်းဆက်တော်ဖြန့်လုံပဲရမယ် day trip ပေါ့နော်အဲ့တော့ဒါလေးပေါ့နော်ဒါကြုံတုံးပါနော်ဒီနေ့စကလုံးလေးတွေနော်အော်စီရောက်တာကြာပြီဆိုမေ့သွားမယ်လေတော့ကြာရောခေါ်ပြီးတော့နော်ဆက်တော်ခေါ်တာကြီးဆက်တော်ဖြန့်နိုင်နော်ဒီရင်ရောပြီးခေါ်ရမှုချင်းဖြစ်သွားမယ်နော်နော်ရှိရလေအခေါ်ခံရမှုခေါ်လိမ့်မို့လေဟာဖျားတကယ်ရှောက်ခေါ်ရမှုထားတာလေနော်ဆိုတော့ခေါ်ရမှုလေဆိုတာနည်းခေါ်ရမှုချင်းခံရဆိုတော့နော်သူကသူပြောချင်တာဖျားတကယ်ရွေးချယ်အသုံးပြတာအခေါ်ခံခေါ်လိမ့်ကိုပြောချင်တာဒါပေမဲ့တိုင်းသားဖြစ်လို့စကားရောသွားလေရှောက်ရဖျားတကယ်ခေါ်ရမှုချင်းခံထားတာလေဆရာတို့ကလည်းပြားသင်ခေါ်မှုချင်းခံရတော့နော်ချက်သိန်းတော့နေတာတော့ခေါ်မှုချင်းခံရတယ်နော်ဆိုတော့နော်ဆိုတော့နော်တော့ဟာအရှင်လက်လက်ပြန်တွေ့တယ်ဟာအရှင်လက်ပြန်တွေ့ပြန်အောင်နော်ဆိုတော့လို့နော်စကလုံးလေးရှိတယ်နော်နော်ခေါ်မှုချင်းခံရမှာမဟုတ်ဘူးပြားသင်ခေါ်ယူအသုံးပြတာဒါပေမဲ့စကားကြည့်ရောလိုက်တော့အတူတူပဲဖြစ်တယ်ဗမာစကားကတိတ်ပြီးတော့နော်တာသွားတယ်ကဲထားတော့အဲ့တော့ရှင်ပြင်းညားတယ်အိတ်မပြောဘူးတဲ့ဆက်တော့မခေါ်နိုင်ဘူးတဲ့အဲ့တော့ဆက်တော့မခေါ်တာပဲဟဲ့နည်းနည်းအကလေးပိုက်ကြည့်ပေါ့ကျွန်တော်တို့အိတ်မပြောရင်နော်ဖုန်းပို့ပေါ့သူကသူကမပြောစရာဖုန်းမရှိတာထိုကာလကနော်ရှင်ပြင်း Facebook နဲ့ blog ဖြစ်လောက်ခံတာထင်တယ်နော်နော်ဒီနေ့ကိုဝင်းခိုင်လိုမျိုးပဲနော်အကောင့်ပိတ်ခံရတယ်နော် registration တိအကောင့်နေသူလည်းပါမဖြစ်မယ်အဲ့တော့ဘာမှမရှိတော့နော်အဲ့လိုမျိုးပေါ့ Facebook မှာလည်းဘာမှမရှိဆိုစံစာဖွင့်ဖတ်တဲ့လိုမျိုးလေကြည်ရလဲပြင်လိုက်ဟဲ့ပြင်လွှဲညောင်းငါစံစာပဲဖတ်တော့မယ်ဆိုတဲ့ဟာမျိုးအခုကဘာမှမရှိတော့တဲ့ကဲနန်းတော်မှတ်စာယူခဲ့နန်းတော်မှတ်စာဆိုတာနန်းတော်ကမှဖြစ်ပျက်ခဲ့တဲ့အရာ on record ပေါ့နော်ဒီနေ့မှတ်တမ်းကြီးယူခဲ့တဲ့သူဘာလို့မဖောက်ရှေ့တော့မှာဖတ်ကြတယ်အမေတရားဖတ်ပြတယ်နော်ဒီနေ့မစိုးတော့အိတ်မပြောနေငါ့ကျန်းသာလာဖတ်ပြစမ်းဆိုရင်နော်မစိုးအဲ့လိုမျိုးနော်အိတ်မပြောတဲ့အတူသူကအိတ်စာကိုဖတ်ခိုင်းတယ်ဖတ်ခိုင်းတဲ့ခါမှာငွေနှစ်မှာရှင်ပြင်းအာရွှေယူကိုလှုပ်ကြံမျိုးရှာကြံသောနန်းတော်မင်းမစိုးတကစောင်းနှစ်ယောက်ဘိကဒန်နဲ့တေရက်အကြံကိုမော်ဒကဲဖော်ပြချောင်းကိုတွေ့လင်အဲ့ဒီမှာသူသွားတွေ့တယ်ရှင်ပြင်းကထိုအကြံကိုဖော်ပြသောကြောင့်မော်ဒကဲအားအဘယ်အစုအယာကိုပေးတော်မူဟုမေးသောအထံတော်၌ခါစားသောကျွန်တို့ကအဘယ်စုကိုမြလိုက်ဆိုပေးပါအဘယ်စုကိုမြပေးတော်မူပါသည်ဟုပြန်လျှောက်ကြ၏အဲ့တော့ဒီစာအုပ်ဘယ်မှာဖတ်လဲဆိုရင်အခန်းကြီး6အငယ်1မှာဖတ်တယ်ကျွန်တော်ရှေ့ကိုနည်းနည်းလေးပြန်ပြီးတော့နောက်ချောင်းပြန်ခြင်းနဲ့တော့ဒီနေ့အခန်းကြီး1လောက်ကိုတို့ကသွားရအောင်အခန်းကြီး1အငယ်21လောက်မှာထိုကာလတွင်မော်ဒကဲသည်နန်းတော်၌တကားမူဖြစ်စဉ်
ပိကတန်နဲ့တေရက်တီဟူသောနန်းတော်မိမဆိုးတကစားနှစ်ယောက်တို့သည်ဒေါသစိတ်ရှိ၍ရှင်ပြန်အားရွှေကိုလှုပ်ချံမိဟုအားထုတ်ကြ၏ထိုအမှုကိုမော်ဒကဲသည်သိ၍မိဖုရားဣဒရာအားဖော်ပြ၏ထိုသောမော်ဒကဲဖော်ပြကြောင်းကိုဣဒရာသည်ရှင်ပြန်အားလျှောက်လေ၏ထိုအမှုကိုစစ်ကြော၍အမှန်သိတော်အခါထိုသူနှစ်ယောက်ကိုသစ်ပင်၌လေဝဲချပြီးမှရှင်ပြန်ရှင်းနန်းတော်မှတ်စာ၌ရေးမှတ်ထားသည်ဒါဖြစ်တာအရင်
다소 모르게가 신비의 아초드에 신비의 띠비가 루포드에 두꾸니게 디마사 တကယ်တော့ တလောက်တောင် တကိုးကြီးတဲ့ တလောက်တောင် အာနာကြီးတဲ့ တလောက်တောင် ပိုင်ဆိုင်မှုတွေများတဲ့ ရှင်ပြန်အာရွှေရွေ့ အသက်ကိုကယ်လိုက်တဲ့ကိစ္စလေ ဆုလက်ပေါင်းများစွာနဲ့ ကောင်းကြီးခံစားမှာပေါ့ ယာတို့တွေတက်ပြီး နန်းတော်တွေမှာခံစားမှာပေါ့ ဒါမဲ့ ဘာတခုမှမလောက် nothing ဟာ ခံစား ဘလို့ဖြစ်တာလဲ တခါလေကျွန်တော်ဒီတခုစုံတစ်ခုလောက်တယ်စုံတို့စူးစမ်းအားလုံးထုတ်တယ်ကောင်းမှုလောက်တယ်ဖြစ်စီပါဝင်တာဖြစ်စီအတိမတ်ပြုခြင်းတော်၎င်းကျေးဇူးပြုခြင်းတော်၎င်းတနည်းအားဖြင့်ဘုရားသခင်စီအား၎င်းအချိန်တွေက၎င်းဘာတခုမှမခံစားရောက်ကြည်နော်အဲ့ဒီခါမှာလူဖြစ်တဲ့ခါမှာအနေငယ်တော့အာရုံစိတ်ပြတ်မိမှာတော့အမှန်ပဲဟာငါလုပ်ရတာနဲ့ဘာမှလည်းအကျိုးမရှိဘူးငါကောင်းသောမှုလောက်တာပဲဘာမှမဖြစ်လောက်
마드송드쿠도야핏라보드웨디꽈띠수레야이쫑송라보드웨비야드킨디빈신타야바장레소아쿠칸이6고팟니레에체이마너디니하만디모드게네드과유다따묘따롱고아뻬신보드웨잔시네에체이핏도와비디잔시레고예켄농가모드게레메디우이드라레메디우하만레띠지마띠메다메부두쪼띠레아쉬유레메디우비야띠ဖះကြိုသိထားတယ်ဖះကြိုမြင်ထားတယ်အဲ့တော့ဖះကြိုမြင်ထားတဲ့အတွက်ဖះသခင်သည်မော်ဒကဲအသက်တာထဲမှာသက်သေကြည့်နော်စောသောကအမျိုးသမီးရဲ့အသက်တာမှာလည်းသက်သေရှိလို့မော်ဒကဲအသက်တာထဲမှာလည်းသက်သေထားတာဒါပေမဲ့ဒီသက်သေရဲ့အကျိုးကိုဘာတစ်ခုမှမခံစားရအောင်ကောင်းသောသက်သေသစ္စာရှိသောသက်သေယေရှုပြုသောသက်သေကိုသူပြုသောညာလေဘာတစ်ခုမှတုံ့ပြန်ခံစားခြင်းမော်ဒကဲအသက်တာမှာမရှိထောင်ဘာကြောင့်လဲအခုကွက်တီဖြစ်မဲ့ရဆိုလိုချင်တဲ့အရာကမော်ဒကဲအတွက်အင်မတန်မှလိုအပ်တဲ့အချိန်တစ်ခုရောက်လာပြီဒီချိန်ဟာဒီချိန်ဟာအရေးကြီးဆုံးသောအချိန်ဖြစ်လာတယ်ဒါကြောင့်မို့အခုဒီစာကိုဖတ်လိုက်တဲ့ခါမှာတဲ့ဘာလုပ်ပြီးပြီလဲတဲ့ဘာမှမလုပ်ရသေးဘူးတဲ့ကဲအဲ့တော့ဖတ်ရအောင်ကျွန်တော်လေးဖတ်ချင်တယ်နော်ဒီနေ့ပြန်လျှောက်ကြဤအငယ်လေးမှာနော်ဒီနေ့ဧဒရာအခန်းကြီး6အငယ်လေးမှာလိုက်ဆိုပြပါရှင်ပြန်ကလည်းတတိုင်းတွင်း၌အဘယ်သူရှိသနည်းဟုမေးတော်မူလင်ဟာမန်ဒီမိမိလှုပ်သောလေဆွဲတိုင်း၌မော်ဒကဲကိုလေဆွဲချမိအကြောင်းနန်းတော်ဖြင့်တတိုင်းတွင်သို့ဝင်မိသည်ဖြစ်၍ရှင်ပြည်ဂျွန်တို့ကဟာမန်သည်တတိုင်းတွင်၌ရှိပါသည်ဟုရှောက်ကြသောအထဲကိုဝင်စေဦးမိန့်တော်မူ၏ကြည့်နော်အဲ့ဒီအချိန်မှာတဲ့အဲ့ဒီမော်ဒကဲကိုကောင်းချီးပေးဖို့ချီးမြှောက်ဖို့အတွက်ဟဲ့နန်းတော်တတိုင်းမှာဘသူရှိလဲလို့မေးလိုက်တယ်။အဲ့ဒီချိန်မှာကြည်ရှင်ပြန်တော့အိတ်မပြောတဲ့ချိန်ကြီးမှာနော်ဒီနေ့အချိန်ကြီးမှာဒီလိုကာလကြီးမှာရောက်လာတယ်ဟာမန်။ဟာမန်လာတဲ့အရီဝဲချက်ကအဲ့ဒီမော်ဒကဲဆိုတဲ့လူကိုလေတိုင်းမှာချပြီးအသေးသက်ဖို့အတွက်အမိန့်လာတောင်းလာ။ကွက်တီကွက်တီကွက်တီချင်းပြောတာ။သူလာတဲ့ကိစ္စကအဲ့ဒီလူကိုသတ်ဖို့ရန်အကြောင်းလာပြောတာ။အဲ့ဒီချိန်မှာပဲရှင်ပြန်ကအဲ့ဒီစာကိုဖတ်မိတယ်အဲ့ဒီစာကိုဖတ်ရင်းနဲ့ပဲမော်ဒကဲအကြောင်းကိုသွားတွေ့တယ်။အဲ့တော့မော်ဒကဲကိုကောင်းကြီးပေးပြီးပြီလားလို့မေးရင်အကယ်၍အရှိတုန်းကကောင်းကြီးပေးထားပြီးပြီဆိုရင်အခုအဖြေကပြီးပါပြီ။ဟိုတက်ရှင်ပေးပြီလည်းပြီးရောပေါ့။ဒါပေမဲ့အဖြေကပါလေမပေးရသေးဘူး။အကျိုးမခံစားသေးဘူး။ကြံနေသေးတယ်။စည်ရင်ထဲမှာမှတ်ထားတယ်မရှင်းရသေးဘူးကြံနေသေးတယ်။ဒါအင်မတန်မှအရေးကြီးတယ်။ကျွန်တော်ဒီတစ်ခါတည်းမှာတချို့တော့အကျိုးကျေးဇူးတွေကောင်းကြီးမင်္ဂလာတို့ချက်ချင်းလက်ငင်းထုတ်ယူခြင်းလေ노တချို့အရာတွေကချက်ချင်းထုတ်လို့မရအောင်ချက်ချင်းခံစားလို့မရအောင်ဘာကြောင့်လဲအရင်လုံးကအရှိကစာမျက်နှာနှစ်မျက်နှာလောက်မှသာမော်ဒကဲခံစားခဲ့အခုမော်ဒကဲမလွယ်တော့အခုလာနေပြီဟာမန်ကရန်သူကလာနေပြီသက်ချင်းဖြက်စီးခြင်းကလာနေပြီအသေးသက်ဖို့အတွက်လာနေဒါဆိုရင်မော်ဒကဲအတွက်သက်တည်တစ်ခုရှိနေရအဲ့ဒီသက်တည်ဒီ reserve ချန်ထားတယ်ချက်ချင်းဖျားသည်ကောင်းကြီးပေးထုတ်ဖို့ပြတာချင်းမြောက်လို့မရသေးဘူး
အဲ့ဒီအရာကိုသိရင်ကျွန်တော်ဒီကောင်းပါလိမ့်မယ်ဝန်ခံနိုင်တယ်တချို့အရာတွေကိုချက်ချင်းမခံစားခြင်းနဲ့အခုထက်လိုတဲ့အချိန်မှာဘုရားသခင်ပေးဖို့တုံ့နှီးထားတာဖြစ်တယ်ဘုရားသခင်သစ္စာရှိတာပဲဆေဖို့တို့လည်းမှန်တာပဲထဲ့လူပါဝင်တာပဲဘာဖြစ်လို့အခုချိန်မှာဒီကောင်းကြီးမခံစား No ဒီထက်လိုတဲ့အချိန်တခုရှိလာလိမ့်မယ်အစဉ်ပြေငွေချေးတခုတွေကျွန်တော်ပြောတာမဟုတ်ပါလိုအပ်တဲ့အချိန်ရှိလာမယ်ဟာတလောက်ဆူတောင်းနေတာပဲတလောက်နဲ့ကျန်းစာဖတ်နေတာဘာဖြစ်လို့အခုချိန်မှာဝิญဉ်ခွန်ကတော့မရှိတာလဲကျွန်တော်ကလည်းခံစားရတယ်။တမျိုးတစ်ခုလို့မို့တဘွားမှာတကယ်ရင်ဆိုင်မဲ့အခြေအနေရှိတယ်။အဲ့ဒီအခြေအနေတွေဘုရားသခင်သိမ်းထားတဲ့အရာတွေအများကြီးရှိတယ်။မြင်ရတဲ့အရာမမြင်ရတဲ့အရာတော့ဒီနေ့ယူပါရအယူပါရအရာအားလုံးထဲမှာဘုရားသခင်ရဲ့အကြံစီနဲ့သိမ်းဆည်းတဲ့အရာအခုဆိုဒီအဖြစ်ပဲကြီးကချက်ချင်းဒီနေ့ဟာမန်က sorry မော်ဒကေးကကောင်းကြီးခံစားမှလေအခုဘလောက်ကွက်တီလဲဒီအချိန်မှာ तू အိမ်မပြောဘူးအိမ်မပြောတဲ့အချိန်မှာစာထုတ်ဖတ်တယ်စာထုတ်ဖတ်တော့အကြောင်းအရာပေါင်းများစွာတဲ့ကမော်ဒကေးအကြောင်းရောက်သွားတယ်မော်ဒကေးအကြောင်းရောက်သွားတဲ့မှာနန်းတော်မှတ်တမ်းစာဆိုအများကြီးရေးထားတာလေဘယ်နေ့မှာဘယ်ဝင်ကြီးကလာတယ်ဘသူကဖြစ်တယ်ဘာဖြစ်တယ်အကုန်ပါတယ်တလောက်မြောင်များလားဆိုတော့ record ထဲမှာမော်ဒကေးဆိုတဲ့နာမည်တစ်ခုကို तू သွားသတိရတယ်တစ်ဆက်ထဲမှာလည်းကောင်းကြီးပေးပြီလားမပေးရဘူးကဲခေါ်ဘသူရှိတယ်ဟာမန်ရောက်လာအဲ့ဒီခါမှာဘယင်ကမေးပြီဘယင်ကလည်းနော်ဖျားရဲ့ကွက်တီဆိုတာရှင်ပြင်းကလည်းတိုင်းတော်ဟာမန်ရှိပြီလာပြီเนาะငငားမှာရှင်ပြင်းကျွန်တော်ဒီဟာမန်ဒီတိုင်းတွေနဲ့ရှောက်ချတဲ့အထဲသောဝင်စုံမိတော်မိဟာမန်ဒီဝင်းလင်းရှင်ပြင်းကရှင်ပြင်းချင်းမြောက်လော်သောသူ၌အဘယ်သို့ပြုတင်တည်းဟုမိတော်မူလင်ဟာမန်ကငါမှတပါရှင်ပြင်းသာချင်းမြောက်လော်သောသူတစုံတယောက်ရှိနေလို့စိတ်ထဲမှာအောက်မိလေရှင်ပြင်းချင်းမြောက်ချင်းကအလိုတော်ရှိသောသူဖို့ရှင်ပြင်းဝတ်ဆင်တော်မူသောမင်းမြောက်တစားရှင်ပြင်းစီတော်မူသောမြင်းတော်စောင်းတော်မူသောရာဇသရဖြူကိုယူခဲ့၍ထိုတစားမြင်းတော်တို့ကိုဘုံကြီးသောမူးတော်မတ်တော်မှတပါအပ်ပြီးလင်ရှင်ပြင်းချင်းမြောက်ချင်းကအလိုရှိတော်သူကိုထိုအဝတ်တစားဝတ်ဆင်တော်စီ၍မြင်းတော်ကိုစီးစီပြီးလင်မြို့တော်လမ်းမ၌စောင့်သွားလျက်ရှင်ပြင်းချင်းမြောက်ချင်းကအလိုတော်ရှိပါစေရှိတော်သူဤတို့ပြုပါဟုရှေ့တိုင်းကြွေးကြော်ပါစေဟုရှင်ပြားပြန်လျှောက်လေအမလီဟာမဲပြောလိုက်တာရှေ့ကြီးပဲသူပြောချင်တာရှင်ပြင်းအဝိတ္တစာစင်းရှင်ပြင်းမြင်းကိုပေးစီပြီးမြို့ထဲမှာပတ်ပြီးရှင်ပြင်းချိမြောက်တော်သူလို့ဩခိုင်းတာအဲ့အော်သူပြောတာအများကြီးပဲเนาะအဲ့တော့အများကြီးဖတ်เนาะပြောချင်တာဒါပဲအဲ့တော့သေရနေသေးဟာမဲเนาะအဲ့လားရှာရှိရเนาะဒီနေ့เนาะ तू ကပြောတာဘောသူကဒီတေးတင်တာလေဒီတေးတင်ဘာဆိုတော့ तू ထင်တာရှင်ပြင်းချင်းမြောက်မှာသူ့ကိုပဲထင်တာအဲ့တော့ तू ဖြစ်ချင်တာအောင်သွားပြောတာကြည့်ဦးအဲ့တော့ရှင်ပြင်းကဘာပြောလဲဆိုရင်เนาะဒီနေ့ထိုးကားเนาะဒီနေ့အငယ်တစ်ဆင့်မှာထိုးကားလိုက်ဆိုပါထိုးကားရှင်ပြင်းကသင်ပြောသည့်အတိုင်းအလင်းမြန်သွား၍အဝိတ္တစာမြင်းတော်တို့ကိုယူပြီးလင်ယူဒအမျိုးသားနန်းတော်တကမူမော်ဒကေး၌ပြုလောသင်ပြောသည်များတွင်တစုံတစ်ခုမြမလက်စင်နေဟုဟာမန်အားမိန့်တော်မူ၏သူလာတာအဲ့ဒီလူကိုသတ်ဖို့လာပြောတာအခုအဲ့ဒီလူသူသွားချီးမြှောက်ပြီသူရှာရှည်မိတာလေအဲ့ဒါနော်ကိုရဲတသိန်းလောက်ပေးလိုက်ဆိုပြီးနေကိစ္စတခုအမလီရှင်ပြေဝိတ္တဇာဝေဝေဘာပဲရှာစီလို့လောက် तू လှုပ်ချင်တာ तू ဖြစ်ချင်တာအလုံးသွားပြောတာအဲ့တော့ရှင်မြတ်အမိတ်တခုမှတော့မင်းပြောတဲ့အတိုင်းတခုမှမလွတ်စင်နဲ့တဲ့ဒါပေမဲ့မင်းတော့မဟုတ်ဘူးမင်း तू တတ်ချင်မှလည်းမသိဘူးရှင်မြတ်ဟာမန်ဒီ you are mordekai ကိုတတ်ချင်နေမှလည်းမသိဘူးသိလည်းမသိဘူးအဲ့ဒါသွားလို့လိုက်ဟာဒီတဲ့ကွက်တီတော့ဒီလောက်ကွက်မတီမဟုတ်ဒီအချိန်ဒီနိုင်ဒီမိနစ်ကြာမှတတ်ချင်တဲ့သူလာတာကမှအဲ့တတ်ချင်လူကပြန်ပြီးချိန်မြောက်တယ်ဘယ်သူလှုပ်လဲဖျားတကယ်လှုပ်တယ်ဖျားတကယ်လို့တယ်ဖျားတကယ်လို့တယ်ဤရှိဖျားတကယ်လို့သွားတယ်အဲ့တော့ပထမအဖြစ်ပြက်မှာကောင်းပါလိမ့်မည်လို့ဝန်ခံထားတယ်ဒီဒုတိယအဖြစ်မှာအဲ့ဒီနော်မော်ဒကေးရဲ့ life လေးကိုနော်အသက်တာသူ့ရဲ့နေပုံလေးကိုပေါ့နော်ကျွန်တော်နည်းနည်းလေးဖတ်ချင်တယ်ဒါလေးမြင်တဲ့ခါမှာတာခွာရရဧသရဝတ္ထုခိုင်းငါအငယ်ကိုမှာနော်ဒါနည်းနည်းနောက်ကြောင်းပြန်လာထိုနေ့၌ဟာမန်ဒီဝမ်းမြောက်ရှင်လန်းသောစိတ်နဲ့ထွက်သွားတော်လေနန်းတော်တကားဝမှာမော်ဒကေးသည်ယိုသေးစွာမထလိုက်ဆိုပြအလင်းမလုံဖဲနေဒီကိုမြင်သောအခါမော်ဒကေးကိုအလွန်အမြတ်ထွက်လေမော်ဒကေးအသက်တာကအေးရှိပဲအလင်းမလုံဘူးတဲ့ကြည့်နော်မပြာနေဘူးမပြာနေဘူး
तू यंदुने ये साइनी यारे हामन तू को मोने आती रे हामन तो अभी अटो ठाउं लोग ढारे युद्ध टम्यू तालो अतक हमें चाऊनी तू ती रे ढाबी में तू से छाने रे बाजाऊने सुई नंदो ट्विन ड्राइने मार्शी रे इधर आउ तू प्योर हाबीबी तितरेंगो टिकेसाने शिना तूने अभी तू अंबुया आलो See me, PNC go jack and then pay me to two back on the yeti pay me. Idra, she tabi go to at happy comma, more to get the easy. A good deep pay you to cool on cheer comma. Idra would do a mere pia cadiraga, Haman's ready and do pin it. A monk and yoka, a taika kayane, more to get ya. Low down low wood and magic. A limb low when they eat, Amali, General Aquia is a long to your comma. Is a glow on ballet swing. Then Maloney Yandu Lonely. Then Loy Yandu Melodo. General Pia Cane, General Yandu, and Mimi Tang Easy Genie. Ha, General Pulani, Happy Drabloma, Hono Doka, Abia, can you ah, so in Bubenili, General Yandu Sadagali, Mimi Tang Easy Genie. Dimension of the Komuya, Alom of Piatke, Letu and Hane, Naru Koza, Naruda suit down in a Yishu Crito Shire, Crito Shire says, Say Chabi, General Mato Malone, Yemuswani, Edicon Yualebi, Jandu Pia Academy. Chino, Akuda, Mondain Tiny Chino, Tamiota Long Thibine, Yin San Chung Duane, Echima, Mordegay, Isibe, Haman Tuekamaton Low. Low Domlo Wood, a Limelo Benide, Edo Minakama. มอร์ดฮามันจีก็ไปปะยาคันนี่ล่ะเออตู้ปะยาคัดตาแล้วไม่เปียวเนี่ยมอร์ดเกญญ์ญ์ตาแล้วไม่เปียวเนี่ยจี้พยากวดดิหลุดออกเออแล้วไปอ๋อถ้ามันไอ้นี่กิษาจะอลนทอดาทอยตัดแม้สุบิตั้วแล้วตั้วยอมอร์ดเกก็ฉีเมี่ยวพวนอย่างจ้องผิดล่ะมอร์ดเกอีซิบลาอีซิเอาเจกมาตู้ปิ๊วมอร์ดเกเลนแนนออร์ดกาตู้เปลี่ยนล่ะอีฮามันมูกา ญีตวาเลกองฉုံเนี่ยมิมิเอ็งตัวอลิเมนตวาเลฉောက်ตองซะเนี่ยฉောက်อคัจฉောက်ไงเส้นเนี่ยมาเนาะตุ้ยไล่มาดิเสียไอ้อะลิเช็ดเปลี่ยนผ่องเนาะทีนี้ฉีเมี่ยวปี้ขะมาเนี่ยเนาะทีนี้มอร์เกดีนั้นออร์ตะกาตุเปลี่ยนล่ะอีฮะมอร์เกอ่ะไล่จ้วมนี่อูตุบาลุเลนั้นออร์ตะกาตุเปลี่ยนซะตุอลุแท้ตุเปลี่ยนล่ะอีเสียอีเสียไม่ตรงลุตรงลุตัวล่ะฮะฮะมา กองฉုံอยู่ญีตวาเลยแม่นเรามาเปียเหรอญีตวาอีตวาเอ้อจรุงญิ่งนี่เองจรุงญิ่งนี่เองยันตัวอัศยานี่เลยปฏิณาจုံเนี่ยคําเลยญิ่งนี่ดูฉิเหมี่ยวชิ้นคันชิ้นมาญิ่งนี่ดูอัศยานี่มอร์เกจรจิจาพระอัจฉิญคาเวดาเมตินี่พัดคํามอร์เกอ่ะนั่นเราตะกาวเปลี่ยนล่ะเนี่ยฉิเหมี่ยวชิ้นคันเปียคํามาตะเกรอแทบบงซวยบิตะมิ้วไล่จวามาเลยตึมล่ะ อีสิเปตระเนี่ยจုံเลยมอร์เกอีสิเวฉิเหมี่ยวชิ้นคันเลยอีสิเวบวายอะไหนมาเลยอีสิเวบวมมาอะเมียมาเลยอีสิเวตะคันเราแม้ซวยอเมยถั่วละไอ้เฉยมาเลยเจ้าเนี่ยไอ้เฉยมาเลยอีสิเวอะกูตะคาลาพี่တော့เนาะทีนี้ရှင်เพียงแก้ตัวฉิเหมี่ยวชิ้นคันอะเมียนซုံตัวฉิเหมี่ยวชิ้นคันปုံစံမျိုးရှင်เมียนเม้นเวตะสาวกวยพี่อ๋ออาชวยอยู่หลูမျိုးฉิเหมี่ยวคันอ่ะไอ้นี่เฉยมาเลยฉิเหมี่ยวเวปวยเลยพี่อ๋อมอร์เกไม่มีตะ
ုပ်ဒီပြဿနာတစ်ခုကြုံရင်ကျွန်ုပ်ပြန်ခတ်နေရင်ယန္တုစာတဲ့ဟာမိမ့်မိန်ကြီးထိုင်နေတယ်ဒါပေမဲ့ကျွန်ုပ်ညင်ဝတ်စွာနေယန္တုပြာခတ်နေပြီအဲ့ဒီအရာကျွန်တော်မမေ့ဖို့အတွက်အရေးကြီးတယ်မမေ့ဖို့အတွက်ရည်ကြီးတယ်ကျွန်တော်တို့အချိန်တိုင်းပြာခတ်တိုင်းဟာမန်ညင်နေပြီဒါပေမဲ့မော်ဒကေထိုင်နေအချိန်မှာဟာမန်နော်ဒီနေ့ညင်ညင်နေလို့မရတော့ဘူးဆိုတော့သိဖို့အတွက်ဖြစ်တယ်ဘာကြောင့်လဲဘုရားသခင်ကွက်တိပြင်ဆင်ထားတယ်ကွက်တိပြင်ဆင်ထားတယ်အဲ့ဒီအချိန်အဲ့နိုင်မှာဟာမန်ရောက်လာတယ်မော်ဒကေကိုကောင်းကြီးပို့ပြီးအကြောင်းဖြစ်လာတယ်အဆုံးသက်မှာကျွန်တော်အားလုံးသိတယ်ယန်သူဟာမန်ပဲဆုံးရှုံးသွားတယ်အဲ့တော့ညင်ဝတ်စွာနေတတ်ခြင်းဟာကွက်တိဖြစ်လာမယ့်အမှုရာအတွက်ပြင်ဆင်ခြင်းကိုပဲကြိုတင်ပြင်ထားတဲ့အရာတွေဆိုတော့ကိုနားလည်စင်ကြည်စေခြင်းပါတယ်တတိယနဲ့နောက်ဆုံးတစ်ခုကိုကျွန်တော်ကြည့်အောင်ကမ္ဘာဥကျန်းအခန်းကြီး51လောက်ကိုကျွန်တော်ဖတ်ချင်တယ်တတိယနဲ့နောက်ဆုံးတစ်ခုပါကမ္ဘာဥကျန်းခန်းကြီး51မှာကျွန်တော်ဒါလေးကိုကြောပြီးတော့ပဲဖတ်ချင်တယ်
ငယ်ရှိမှာနနချင်းရောက်တော့ကဖာ48ရှိမှာနနမချင်းရောက်တော့ကဖာရောမီဒီစိတ်ပူ၍အဂရုဘေဘင်အတက်ပညာရှိပေါင်းတို့ကိုခေါ်၍အိမ်မက်တော်ကိုပြန်ချတော်မူ၏သို့တော်လည်းရှိတော်၌အနက်ကိုဖတ်နိုင်သောသူတယောက်များမရှိပါထိုအခါဖလားတော်ဝန်ကကိုတော်သည်ကျွန်တော်သည်ကိုအပြစ်ကိုယနေ့အောင်းမိပါ၏ကျွန်တော်မှတ်မိပြီကိုအပြစ်ကိုအောင်းမိတယ်တူတူဖတ်လိုက်ရရင်သူဘာပြောလဲဆိုရင်ကိုယ်တော်ဤကိုရင်တော်မူဟေဘဲလူလင်တယောက်ရှိ၏ထိုသူအားကျွန်တော်တို့ကြားပြော၍သူသည်အိမ်မက်၏အနက်ကိုတက်ပါ၏တယောက်စီမက်မြင်သည့်အတိုင်းဖတ်ပါ၏ဖတ်သည့်အတိုင်းလည်းမှန်ပါ၏ကိုတော်သည်အရင်အရာကိုရပြန်၍စားတော်ကျွန်တော်သည်အရင်အရာကိုရပြန်၍စားတော်မူကဆွဲထားခြင်းကိုခံပြီးလျှောက်လေ၏ထိုအခါဖာရောမင်းသည်လူကိုဆေလွတ်၍ယောသပ်ကိုခေါ်တော်မူ၏ယောသပ်ဘဝရဲ့ချီးမြှောက်ခြင်းကိုခံရမယ့်အချိန်ဖြစ်လာပြီပါရောမီရဲ့အိမ်မက်အနက်ကိုပြန်ပွင့်ရန်ကြောင်းဖြစ်လာတယ်။ဒါပေမဲ့ယောသက်ဆိုတာထောင်ထဲမှာဘယ်သူမှမသိဘူး။ရှင်ပြန်လည်းမသိဘူး။ပါရောလည်းမသိဘူး။ဘယ်လိုသိမှာ။အဝေးပဲ။အဝေးပဲ။ဒါပေမဲ့ဒီကိစ္စကယောသက်ရဲ့ဘဝ၊ပါရောရဲ့ဘဝ၊ဤတည်လာမျိုးဘဝတစ်ခုလောက်မဟုတ်။အဲ့ဒါတကဘာလုံးအစာခေါင်းပါတဲ့အချိန်ကာလဖြစ်တယ်။လူတိုင်းမိသားစုတိုင်းအသက်ရှင်ကိစ္စနဲ့သက်ဆိုင်သောကာလတစ်ခုဖြစ်သွားပြီ။အဲ့ဒီကိစ္စအတွက်ဘုရားသခင်ဒီသူ့ရဲ့ကြံစီစီမံခြင်းကိုဆွဲနေအဲ့ဒီချိန်မှာဘယင်မေးတဲ့ခါမှာဂျောသက်ရှိပါတယ်လို့ကွက်တိအဖြေပေးဖို့အတွက်ကွက်တိခေါ်ဆောင်လာဖို့အတွက်အင်မတမအရေးကြီးသောအချိန်ဖြစ်တယ်ဒါပေမဲ့အဲ့လိုကွက်တိဖြစ်ဖို့အတွက်အခန်းကြီး40အငယ်14မှာဆိုရင်ဂျောသက်ကဒီလိုမှားလိုက်တယ်သင်ဒီချမ်းသာရသောအခါကျွန်ုပ်ကိုအောင်းမေး၍ဂျေစုပြုပါလောပါရောပြင်ကိုရှောက်ပြီးကျွန်ုပ်ကိုဤအိမ်မှနှုတ်ယူပါအကယ်စစ်စစ်ကျွန်ုပ်ကိုဟေဘဲပြည်မှခိုးယူခဲ့ကြ၏ဤပြည်မှလည်းကျွန်ုပ်အပြစ်မရှိဘဲထောင်ထဲမှလောင်ကျရောသက်ဆို၏ခမားလွတ်သွားရင်ကျွန်ုပ်ကိုသတိရပါပါရောကိုပြောပေးပါလို့မှာလိုက်တယ်ဒါပေမဲ့အငယ်23ရောက်ခါမှာသို့တော်လေဖလားတော်ဝင်သည်ရောသက်ကိုမအောင်မေဘဲမိလျော်နေ၏ရောသက်သည်ဘာလို့ခံလဲမိချင်းခံရဒါဆိုရင်ဖလားတော်ဝန်ကထွက်လာတဲ့ပြိုင်နဲ့တည်းတကယ်တော့ဖာရောကိုဒီအကြောင်းပြောပြဖို့ဒါပေမဲ့မပြောပြဖြစ်ဘူးမိသွားတယ်ကြည်နော်လူမိသွားတယ်သူတကယ်တော့မိကျင်တယ်မိကျင်လို့မိတာမဟုတ်ဘူးနော်ဖရာသခင်ရဲ့ကွက်တိအစီအစဉ်ထဲမှာစနစ်တကျဖြစ်ဖို့အတွက်အဲ့ဒီလူတွေဟာကျွန်တော်တို့ကိုအကူအညီပေးဖို့မိသွားတယ်အဲ့တော့လူတို့တအားတားစိတ်မစိုးနဲ့တခါလေသူတို့တတိယကျင်တယ်ဒါပေမဲ့ဖះပေးမိခိုင်းတာဘာလို့လို့မပြောဘာကြောင့်လဲဆိုအကယ်၍မြဲအဲ့ဒီအချိန်မှာ तू မမေ့ရင်ဒုက္ခပဲ तू မမေ့ပြီးဖာရောကိုသွားပြောရင်ဖာရောကလည်းနားထောင်အေးအေးအေးအဲ့ဒါလွတ်လိုက်ကွာဒါဆိုယောသက်ဒီလူငင်းချမ်းသာခွင့်နဲ့လွတ်လာလိမ့်မယ်ဒါပေမဲ့အဲ့ဒီအချိန်မှာယောသက်လွတ်သွားရင်ယောသက်ကိုဘယ်မှမရှာလို့တွေ့တော့မှာမဟုတ်တော့ तू လည်းလစ်ပြီလေဘယ်နေလဲအခုတူမှာ Facebook အကောင့်လည်းမရှိ Viber လည်းမဖွင့်ထား Messenger လည်း offline ယောသက်ကိုဘယ်လိုဆက်သွယ်ကြမလဲဟာကျွန်တော်တတိယတယ်ဖလာရောလုတ်ပြီတိလာဟာဟိုတယောက်လေကျွန်တော်လုတ်ပေးလိုက်တယောက်လေအိမ်မက်အနာပြန်တယ်လေအဲသွားခေါ်ဘယ်မှာသွားခေါ်မလဲနေသူ့နံပါတ်ယူလာလားမယူတော့အီးမေးလ်လည်းမရှိဘူးဖုန်းနံပါတ်လည်းမရှိဘူးမက်ဆေ့ချ်အကောင့်လည်းမရှိဘူးဘယ်နာသွားရှာမလဲဘယ်လိုသွားရှာမလဲရောတက်ကိုဘယ်နာသွားရှာကြမလဲဟိုမှာအစာခေါင်းမတော့မလဲအချိန်က9နာရီပဲရှိတာဘယ်လိုသွားရှာမလဲဒါပေမဲ့အခုတော့ချက်ချင်းပဲဘယ်မှာလဲရောတက်အဲ့ဒီထဲမှာပဲဘယ်မှမသွားသွားခေါ်ခဲ့တဲ့မုတ်ဆေးရဲ့အင်ကြီးလည်းချက်ချင်းရောက်လာချက်ချင်းအနက်ပြန်လာချက်ချင်းပြောက်ချက်ချင်းသွားအောင်ဇက်တိုက်လို့အကုန်လုံးကွက်တီပဲစူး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 ဒိန်းအစာခေါင်းမရောက်လာရောတက်တယ်မှာစပကြီးရှင်စကားဖွင့်ဟိုညီကိုပြောက်လာအားလုံးအဖြစ်ပြနောက်ပိုင်းဖြစ်ရအားလုံးကတဆင်တဆင်တဆင်ဆင်အားလုံးကွက်တီပဲဒါပေမဲ့အဲ့လောက်ကွက်တီပြီးအစီအစဉ်တကြကြီးဖြစ်လာဖို့အတွက်ရောတက်တီဘာလို့ခံလဲမိလော့ချင်းခံမိလော့ခံလူတွေပေါ်မှာသင်ကျေးဇူးပြုတယ်ဒါပေမဲ့အဲ့ဒါအမေခံတယ်ကျွန်တော်အဲ့လိုမပြောအရန်ကောင်းတယ်အဲ့ဒါအရန်ကောင်းလားတကယ်တော့ဖះအကျဉ်းစီမှာကွက်တီဖြစ်ဖို့တော့သူတို့မိကိုမိပေးထားတယ်။ကျေးဇူးတင်စကားပြောတယ်တင့်နမပြီးတော့ very good နေတာ။အရန်ကောင်းတာတကယ်တော့အဲ့ဒါဒီအဖြစ်ပြမိရင်ကောင်းပါလိမ့်မည်လို့ကျွန်တော်ဝန်ခံတယ်။ယောသက်အေးဆေးပဲ။ယောသက်ဘဝမှာအနေမြင့်တက်ကြမျိုးစုံဖြစ်တော့မဟုတ်တန်တရားမိရောအများကြီးခံခဲ့ရ။သူနဲ့အတူဖះသခင်ရှိတော်မူတဲ့ဆွေစကားပါတယ်။ယောသက်နဲ့အတူဖះသခင်ရှိတယ်။ယောသက်နဲ့အတူဖះသခင်ရှိတယ်။အဲ့တော့အခုကွက်တီပဲနောက်ပိုင်းဇလံအလုံးကျွန်တော်သိတယ်အမေကွက်တီဆိုတာပြောလိုက်တော့စကားတခုလေးပဲဒါပေမဲ့ယောသက်ဘောကမော်ဒကဲဘော
ရှုနေမျိုးသမီးဘဝအားလုံးဟာအကုန်လုံးဖြတ်သန်းရတဲ့သက်သေ testimony တွေပဲ။ဒါဆိုချက်တော်ညီမဒီနေ့ညနေမှာကျွန်တော်တို့တမန်တော်အဖြစ်တိဆောက်ခွန်ယူဖို့အတွက်ဖြစ်တယ်။ကျွန်တော်ဘဝမှာသက်သေခံချက်ဆိုတာ home set မှာပြောလိုက်တဲ့စကားတစ်ခုမှမဟုတ်ဘူး။9မိနစ်10မိနစ်ကိစ္စမဟုတ်ဘူး။သက်သေခံချက်ဆိုတာဒါဒီသက်သေခံချက်မရှိဘူး။ no air သက်သေခံချက်မရှိဘူး။ air သက်သေအများကြီးရှိတယ်ကျွန်တော်ဘဝမှာ။ဖျားသခင်ရဲ့ယူရတဲ့အကျံစီတွေမှာဒါကြောင့်ကျွန်တော်ဘဝမှာကွက်တီးဖြစ်လာဆိုတဲ့အရာကတိုက်ဆိုင်တာမဟုတ်ဘူး။မတော်တဆလည်းမဟုတ်၊ကံကောင်းတာလည်းမဟုတ်၊ကြုံတာလည်းမဟုတ်ရည်ကံတင့်ကြအတင်လည်းဖြစ်တာမဟုတ်ဒါအားလုံးဟာဘုရားသခင်ရဲ့အကြံစီစီမံခင်းထဲမှာတင်ကြီးတရေပြုစုပြီးတော့စင်တကြဖြစ်နေတယ်ဆိုတော့နားလည်ဖို့အတွက်ဖြစ်တယ်ဒါကြောင့်မို့ရင်ဆိုင်ကြုံတွေ့ရတဲ့အရာပေါ်မှာကောင်းပါလိမ့်မယ်ကျွန်တော်ယေရှုတင်တတ်ဖို့အတွက်အရေးကြီးတယ်ရင်ဆိုင်ကြုံတွေ့ရတဲ့အချိန်မှာမော်ဒကဲကဲသူပဲမတုံမလုပ်ပဲအေးအေးဆေးဆေးပဲငါ့ရန်သူရှိမှာတဲ့ငါ့ကိုစပွဲခင်းတော်မူကျွန်တော်အစ်မတမကြိုက်တဲ့စာလန23ပါလို့ရေးထားတယ်ရန်သူရှိမှာစပွဲခင်းပြထားတယ်ဆိုတဲ့အရာက come ညီဝတ်စွာအေးရှိရှိပဲစားတော့နေခြင်းကိုရည်ညွှန်းဖော်ပြခြင်းဖြစ်တယ်ပြာရာခတ်ခြင်းမဟုတ်ဒါပေမဲ့ကျွန်တော်ကပြဿနာတစ်ခုကြုံလိုက်ပြာရာခတ်ရင်ရန်သူကြီးကညင်ငိမ့်ထိုင်နေရောဒါပေမဲ့မော်ဒကဲလည်းညင်ရောဟာမန်ပြာရာခတ်ကော तू ပြာရာခတ်လေ तू ပုံမားလေပဲ तू ပြာရာခတ်လေ तू ဆုံးရှုံးဖို့ဖြစ်လာလေပဲအဲ့ဒီတိုင်မဲ့ပြောင်းပြန်မဲ့ကျွန်တော်သတိထားမှာကျွန်တော်ပြာရာခတ်လေလေကျွန်တော်အမားတွေလှုပ်ဖို့တော့ပုံများလာလေပဲပြဒနာဖြစ်ကျွန်တော်ပြာရာခတ်အမားပို့လို့မဆိုင်တဲ့အမားတွေမှာကျွန်တော်ပို့ပြီးလှုပ်တတ်တယ်မလိုလားတဲ့အမားတွေမှာကျွန်တော်ဘွားတွေမှာပို့ပါလာတယ်တခါလေပြဒနာရပြီးသွားတယ်ဒါပေမဲ့ကျွန်တော်တော့ဒီနေ့စိုးရင်ရီရှောက်လို့တဲ့ပြဒနာတွေကမပြီးနိုင်အောင်ဆက်ရှင်းနေရတာအများကြီးပဲဘဝမှာကျင်းဆိုင်ကြုံတွေ့ရကြီးအာပြန်နဲ့စာရဲပြာရာခတ်တော့ဟာဂရရောက်လာတယ်အချိန်တန်တော့သားမွေးတယ်ဒါပေမဲ့အဲ့ပြဒနာကဤမှုအလွန်ခက်သည့်ဖြစ်သွားတယ်ပြာရာခတ်သွားတဲ့ခါမှာစိုးရင်ပူပန်သွားတဲ့ခါမှာဒါပေမဲ့ကျွန်တော်ညင်ဝတ်စွာနေတဲ့ခါမှာရန်သူဟာပြာရာခတ်တယ်သူပြာရာခတ်ရင်လည်းသူရှုံးနေပွင့်အကြောင်းဖြစ်လာတယ်။နောက်ဆုံးမှကျွန်တော်မေ့ရောခြင်းဆိုတာဘရောမမရှိပါဘူး။တင့်ကိုဘယ်သူမှမမေ့သူဘုရားသခင်လည်းဘရောမမေ့ဘူး။ငါ့ကိုမေ့သွားတယ်ကွာဆိုတာတကယ်တမ်းတော့ကွက်တီဖြစ်လာဖို့အတွက်ဘုရားသခင်ပြင်ဆင်ထားတာဘတော်မမေ့ဘူး။မော်ဒကဲကိုလည်းမမေ့ဘူး။နန်းတော်စီရင်ထဲမှာရှိတယ်။ယောသက်ကိုလည်းမမေ့ဘူးဘုရားစီရင်ထဲမှာရှိတယ်။ဘုရားစီရင်ထဲမှာရှိတယ်ဒါကြောင့်မလူတွေရတဲ့ခါတည်းမေ့ရောချင်းခံရတယ်ဒါပေမဲ့ကျွန်တော်ဘုရားမမေ့ဘူးဆိုတော့နားလည်ဖို့တွေ့ဖြစ်တယ်အားလုံးကမတရားဝါရှစ်တင်ပစ်ခေါ်တယ်ကျွန်တော်ကိုကွက်တီပြင်ရှင်ပေးတဲ့ဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းရအောင်အရာအားလုံးကိုပြင်ရှင်ပေးတဲ့ဘုရားသခင်ကိုဒီနေ့ညမှာကျေးဇူးတော်ချီးမွမ်းရအောင်ရှုနေမျိုးသီးမွဲဆိုသည့်အတိုင်းကောင်းပါလိမ့်မယ်ခြေတော်ညီမကိုကြည့်ပါကျွန်တော်အစဉ်ပြေခြင်းမပြေမယ်မပြေတဲ့အရာရှိလိမ့်မယ်အရာခသိင်းနဲ့ဂျုံစွန်တဲ့အရာများရှိပြီကျွန်တော်ပြာရာခတ်နေတဲ့အချိန်ကာလလည်းဖြစ်ကောင်းဖြစ်နေတယ်။ဒါပေမဲ့မော်ဒကဲကဲတို့ဟာမန်ကိုဘလောက်ပဲတွေ့တွေ့ရန်သူကိုဘလောက်ပဲရှိမှရှိနေရှိနေမတုံမလုပ်ပဲနဲ့ညင်ဝတ်စွာနေခြင်းသည်ရန်သူကိုပြာရာခတ်ပြီးရှုံးနေစေတာဖြစ်တယ်။ရန်သူကိုရှုံးနေစေတာဖြစ်တယ်။ကျွန်တော်ရဲ့ညင်ဝတ်ခြင်းသည်ရန်သူကိုရှုံးနေစေတာဖြစ်တယ်။ရန်သူကိုပင်ပန်းစေတာဖြစ်တယ်။ဒါပေမဲ့ကျွန်တော်ရဲ့ပင်ပန်းခြင်းသည်ရန်သူကိုအနာရစေတာဖြစ်တယ်။ကျွန်တော်ဘရောမမေ့ဖို့တွေ့ဖြစ်ပါတယ်။ကျွန်တော်ရဲပင်မန်းပြီးအလုပ်တွေရမ်းရှုံးရှက်ခဲ့တဲ့တေးကြတဲ့ကျွန်တော်စာတန်ကိုအနာပေးလိုက်ပြီ။ဒါပေမဲ့ကျွန်တော်ညင်ဝတ်စွာဖျားကိုစိတ်ချထားရင်တေးကြတဲ့စာတန်ကိုကျွန်တော်အလုပ်ပေးနေပြီ။ရန်သူကိုရှုံးနေပွေအတွက်ကျွန်တော်ပင်မန်းစီပြီးဆိုတော့သတိထားဖို့လိုဖြစ်တယ်။ဒါကြောင့်ကျွန်တော်ချီးမွမ်းရအောင်။ညင်ဝတ်စွာဖျားရှိမောကျွန်တော်တုံးမရအောင်။မမေ့ဘူး။ဖျားသိငါ့ကိုဘရောမမေ့ဘူး။ဖျားရှင်းနေမှာရှင်းမြဲရှိနေတယ်။ကွက်တီဖျားသိခင်ပြင်ဆင်ပေးလိမ့်မယ်။အချိန်တန်တဲ့အခါမှာဂျိုဒီယာဘုရားချီးမွမ်းဖို့လိုဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ခြေတော်ညီကောင်မမရင်းညင်းနေမှာဒီတရားစကားကိုဖျားသခင်သည်သင်ကိုကြားစေဖို့အတွက်ကွက်တီပြင်ဆင်ထားတာဖြစ်တယ်ကွက်တီပြင်ဆင်ထားတဲ့စကားဖြစ်တယ်ဒီနေရာကိုရောက်လာခြင်းသည်တိုက်ဆိုင်ခြင်းမဟုတ်ပါအမှုမဲ့အမှတ်မဲ့မဟုတ်ပါလာနေကြမလို့လည်းမဟုတ်ပါဒီညဒီနေရာကိုသင်ရောက်လာခြင်းဟာဘုရားသခင်ဟာသင်တတ်တာတွေမှာကွက်တီပြင်ဆင်ထားတယ်။ဟာမန်ဘလောက်ပဲအလုပ်လုပ်နေပါစေ။မော်ဒကဲတို့ညင်ဝတ်စွာနေတတ်ဖို့အတွက်ကျွန်တော်တို့ကိုဘုရားသခင်စကားပြောနေတယ်။ဘလို့ရာနဲ့ပဲရင်ဆိုင်နေရပါစေ။ကောင်းပါလိမ့်မည်။ဝန်ခံကျေးဇူးတော်ချင်းမွန်ပြီးဘုရားသခင်အံ့ဖွယ်တော်ကွက်တီပြင်ဆင်မဲ့အရာကိုကျွန်တော်မျှော်လင့်ဆောင်စားဖို့အတွက်ဖြစ်ပါတယ်။ဘလောက်ပဲမေ့လျော့ခံရပြီလို့ခံစားပါစေ။ဘုရားအချိန်မှာဘုရားကွက်တီလုပ်မယ်။ကျွန်တော်ဒီအပေါ်မှာမျှော်လင့်ဖို့အတွက်ဖြစ်ပါတယ်။ဒီနေ့ဒီမောင်ကွက်တော်က
ကျိုးတင်အများကြီးပြင်ဆင်ထားတဲ့နှုတ်ဘတော်မဟုတ်ပါဘူးတချို့ကျမ်းပိုက်တရားကျွန်တော်ဒီကိုရောက်ခါမှဒီမှာထိုင်ရင်းထဲမှာဘုရားသခင်စကားပြောတာဖြစ်တယ်သေချာတာဘုရားသခင်ကဒီနေ့ဒီစကားအတွက်ကွက်တီးပြင်ဆင်ထားတာဖြစ်တယ်ကျွန်တော်ဝါရှစ်လုံးနေအချိန်ကျမှဘုရားစကားပြောတယ်ကျွန်တော်မှထိုင်ပြီးရေးတယ်ဘုရားသခင်အံ့ဖွယ်ရအလုပ်ကျွန်တော်ထဲမှာလုပ်ဖို့အတွက်ရှိတယ် ဒီလိုသူတွေပြန်ပန်းနေတယ်တချို့သူတွေမောပန်းနေတယ်တချို့သူအားမလို့အားမရဖြစ်နေဘုရားသခင်မလုပ်သေးဘူးလားဘုရားသခင်မေ့သွားပြီလားမမေ့ဘူးဒီနေ့ညနေတင့်အတွက်ဘုရားသခင်စကားလာဖျားကွက်တီအလုပ်လုပ်လိမ့်မယ်နောက်ကျနေပြီလို့သင်စိုးမိန်ပါနဲ့ဘုရားသခင်ကွက်တီအလုပ်လုပ်မယ်အရန်စောသေးတယ်လို့ဒီနေ့မထင်ပါနဲ့ဘုရားသခင်ကွက်တီအလုပ်လုပ်ပါလိမ့်မယ်ဒီနေ့ဒီရပါမှာကျွန်တော်ဝန်ခံတတ်ဖို့အတွက်
ကွတ်တီအလုံးလုံးနေတဲ့အရာအားလုံးတွေကျေးဇူးတော်ချီးမွမ်းပါတယ်ဘဝကိုလေပြန်လက်ကြည့်လိုက်လည်းဘုရားသခင်နောက်မကြမစောဘဲနဲ့တိကျစွာအချိန်မီအမြဲတမ်းလှုပ်လှုပ်တဲ့ဘုရားရဲ့သက်တည်ပေါင်းများစွာကျွန်တော်ဘဝတွေမှာရှိပါတယ်ဒါကြောင့်မို့ယခုယင်ဆိုင်ကြုံတွေ့ရတဲ့အမှုရာအသီးသီးနိုင်လည်းကိုရောဟာကွတ်တီအလုံးလုံးမယ်ဆိုတာတော့မျှော်လင့်ယုံကြည်ပါတယ်ကျေးဇူးတော်ရည်တွေ့ချီးမွမ်း
ကျွန်တော်တို့ဆက်လက်ပို့ဆောင်မှာတေတော်မိသားစုအားလုံးကျေးဇူးပြုပါနေငြိမ်သက်ခြင်းနဲ့ကြည်ဝမ်းမြောက်ခြင်းရောက်စေခံစားစီပါကျေးဇူးနဲ့ညီသက်ခြင်းခံစားစီပါသွားလည်းဖျားသခင်ကွယ်ကလုံခြုံရှိစီပါမကောင်းမှုတွေတော့လုံးဝမဖယ်ရှားပါယောဂဘုံမှာဖြည့်စီတဲ့တော့ဘေးမျိုးစုံမှာဖျားရှင်ကွယ်ကပါလုံခြုံတော်တောင်းတော့အောင်းနိုင်အောင်လုံးလွှမ်းခြုံစီပါအတွင်လူခံခန့်စီဖျားသခင်ပို့ဆောင်တော့ရဲ့
်မတိဖမ်းဆိုဖျားတဲ့ခင်